ဆက်သွယ်ရေးဥပဒေပုံမှ66ဂါဂျင်နဲ့တရားစွဲဆိုခံထားရတဲ့ဦးမျိုးရန်အောင်တင်ကိုမတ်လ28ရက်နေ့ဒီကနေ့မှာကမာယုံမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ်ဦးမျိုးရန်အောင်တင်ကိုပြီးခဲ့တဲ့အပတ်ကရုံးထုတ်စစ်ဆေးခဲ့မှာမပြီးပြတ်သေးတဲ့အတွက်အခုလိုထပ်မံစစ်ဆေးခဲ့တာပါဦးမျိုးရန်အောင်တင်ကိုစစ်ဆေးလို့ပြီးတာနဲ့တရားလိုဘက်ကိုစစ်ဆေးသွားမှာဖြစ်ပါတယ်ဦးမျိုးရန်အောင်တင်ဟာသူ့ရဲ့လူမှုကွန်ရက်အကောက်ကနေတက်မရော့ကာကွယ်ရေးဦးစီးချုပ်ကိုဂုံတိတ်ခါကြဆင်းစေအောင်ရေးသားခဲ့တဲ့ဆိုပြီး2016ခုနှစ်အောက်တိုဘာလ31ရက်နေ့မှာရန်ကုန်တပ်နယ်မှဒုဗိုလ်မှူးကြီးလင်းထွန်းကတရားလိုပြုလုပ်တိုင်ကြားခဲ့တာဖြစ်ပါတယ်ခင်ဗျာ